ဖြူဝမှုတယောက်နော်ဘုံဖြူဝမှုတယောက်ကဘာလုပ်ဖို့အတွက်သူပြင်ဆင်လဲဆိုတာဆူတောင်းနေတဲ့သူပြန်ဆုတ်သွားပါစေဒီတပ်ဖွဲ့တွေပြန်ဆုတ်သွားပါစေဗောနော်တလိုင်းတပ်ဖွဲ့တွေသူ့ကိုမတိုက်တော့ဘဲနဲ့ပြန်ဆုတ်သွားပါစေဆိုပြီးတော့ဆူတောင်းရတဲ့အဆင့်တီဖြစ်သွားတယ်ဟုတ်ကဲ့အားလုံးပဲမင်္ဂလာပါဗျအဲဒီတစ်ခေါက်မှာဒါကျွန်တော်အထူးစီစဉ်ပေါ့နော်ဘုံနဲ့ကျွန်တော်အထူးစီစဉ်နေကြည့်ပဲအထူးစီစဉ်နေတဲ့ကဘာလဲဆိုတော့ကျွန်တော်ပြောခြင်းနဲ့ဟာအားရကြပါပါဗျာဒါကလည်းအဲဘာလဲဆိုတော့ဒါကြိုက်တုံဂျူဝါမှုပေါ့နော်သူပါဝင်66ရောက်လက်နှက်ချခဲ့လက်နှက်ချပြီးတော့ဒီအခုဒါလွန်ခဲ့တဲ့ဂျပန်လောက်ကသူရဲ့အင်တာဗျူးတစ်ခုထွက်လာတယ်ပေါ့နော်ထွက်လာတော့အဲ့ထဲမှာပြောတဲ့ဟာတွေကိုနားထောင်နေနေမှပဲဟာငါတို့အားရကြတယ်အများကြီးရှိပါလားဆိုပြီးတော့ဒါတွေကိုဒါပြည်သူလည်းသိစေခြင်းလို့ပေါ့နော်အဲချိုးဟာလေးမှာသူဖြေသွားတဲ့အထက်မှာချိုးဟာလေးတွေကတော့ဒါရှောင်းတိမ်းပြီးတော့ဖြေသွားတဲ့ဟာလေးတွေရှိတယ်။ဒါပေမဲ့သူဖြေလိုက်ရပြီဆိုတော့အဖြေတွေတဲမှာကိုပဲပေါ့နော်။ကျွန်တော်တို့အတွက်ဒေါ်လာရေးအတွက်အားရစရာအကြောင်းနေအများကြီးပါလာတယ်ပေါ့နော်။အဲတော့ကျွန်တော်နည်းနည်းပြုစုထားတယ်ဟိုကပြုစုထားတယ်။အဲတော့အဲ့ဒီအဟာနဲ့ဒါကျွန်တော်လည်းပြောပြမှာပေါ့နော်။အဲ့တော့ဘုံကပထမဆုံးသူကဒီအင်အား900လောက်ပေါ့နော်။ဒါတော့ဒေါ်လာရေးတက်ဖွဲ့တွေကအင်အား900လောက်ကသူ့ကိုဝိုင်းပတ်ပေးဆိုဒါတိုက်ခိုက်ထားတာလာတော့ကြတယ်ပေါ့နော်။2လကျော်လောက်သူလာတော့ကြတယ်အဲပြီးတော့အဲ့လိုမျိုးဖြစ်နေတဲ့အချိန်မှာ तू က viewer မှုတယောက်နော်ဘုံ viewer မှုတယောက်ကဘာလုပ်ဖို့အတွက် तू ပြင်ဆင်လဲဆိုတာဆူတောင်းနေတဲ့ तू ပြန်ဆုတ်သွားပါစေဒီတက်ဖွဲ့တွေပြန်ဆုတ်သွားပါစေဗောနော်တလိုင်းတက်ဖွဲ့တွေသူ့ကိုမတိုက်တော့ဘဲနဲ့ပြန်ဆုတ်သွားပါစေဆိုပြီးတော့ဆူတောင်းရတဲ့အဆင့်တီဖြစ်သွားတယ်ဒါ viewer မှုတယောက်ဒါဖြစ်သွားတဲ့အချိန်นี่ဗောနော်အဲအဲ့အချိန်မှာဒါ तू လောက်ငယ်ဒါအဖွဲ့တွေဒါပို့ပြီးတော့အဲဆက်ပြီးတော့သူတို့တွေတင်းခံနေမယ်ဆိုရင်ပို့ပြီးတော့အသေးပြောက်တွေညားမယ်အဲပို့ပြီးတော့ဆုံးရှုံးမှုတွေညားမယ်ဆိုတဲ့အတွက်ဒါသူလက်နဲ့ချလိုက်ရတယ်ပေါ့နော်ဒါကဖြစ်တင်ပါလေဖြစ်တင်ပါလေဆိုတာဒီဥစ္စာတော့ဒါသူရွေးချယ်မှုမှတ်ကန်တယ်အဲတကယ်ကောင်းမွန်တဲ့ဒါရွေးချယ်မှုဖြစ်တယ်ပေါ့နော်ဒါပေမဲ့ viewer မှုလို့မျိုးအဆင့်ပေါ့နော်အဲအမှန်ဆိုရင်ဒါသူကတတ်မှတ်မှာသူကတတိယအကြီးဆုံးလောက်ပါတယ်ပုံမှန်တယ်အဲ့ဒါကြောင့်အဲ့လိုအဆင့်တယောက်ကသလိုင်းတက်ဖွဲ့တွေပြန်ဟိုပြန်ဆုတ်သွားပါစေဆိုပြီးတော့ဆူတောင်းနေရတဲ့အဆင့်တွေဖြစ်သွားတယ်ပေါ့နော်အဲနောက်တစ်ခုကဒါကျွန်တော်တို့သလိုင်းတက်ဖွဲ့တွေဘက်ကသူဘုလိုမျိုးလက်နဲ့ချပြီးတော့ဒီဘက်မှာရောက်လာတဲ့အချိန်မှာသူ့ကိုထားတဲ့ပုံစံကပေါ့နော်တကယ်ကိုအဲပူပေါင်းပေးတဲ့အတွက်ပေါ့နော်အဲသူ့အဆင့်တစ်ခုထားပြီးတော့ကောင်းကောင်းမွန်မွန်ဆက်ဆံတယ်စားရေးတောက်ရေးနေရေးထိုင်ရေးအဲအသားငါးအစကျွေးမွေးပြီးတော့ဆောင်းလျှောက်ထားတာမျိုးရှိတယ်ပေါ့နော်သူကဆက်ပြီးတင်းခံနေမယ်ဆိုရင်အသားငါးလည်းစားရမှာမဟုတ်ဘူးစားရဖို့လည်းမဖြစ်ဘူးပေါ့နော်သူတို့ဒီလောက် wifi Facebook ခံထားရတာဖြစ်တဲ့အတွက်အခုလိုကောင်းမွန်နေထိုင်နိုင်မှာလည်းမဟုတ်ဘူးဒါကလည်းကျွန်တော်တို့တလိုင်းတစ်ဖွဲ့တွေကဒါလူသားဆန်တဲ့ဟာပေါ့နော်အဲပြီးတော့အခုလိုမျိုးပူပေါင်းပါဝင်လာတယ်ဆိုရင်ငါတို့ကဘတော့မှအနေနဲ့မပေးဘူးအဲလက်လက်ချအညာခံတာအလင်းဝင်တာဖြစ်တဲ့အတွက်ငါတို့အန်ဒီမပေးဘူးပေါ့နော်အဲ့လိုပုံစံမျိုးတွေကိုမြင်ရတယ်ဒါလည်းအားရစရာပေါ့နော်နောက်အခု तू ပြောသွားတဲ့အထက်မှာကစနိုက်ပါနဲ့ကြာတာတွေဆိုရင်ပါအဲစနိုက်ပါနဲ့ကြာတာတွေပြီးရင်တိုက်ပွဲကြာတာတွေအဲပြီးတော့ဒါစစ်ပန်းတာတွေအကြောင်းမလို့တို့တွေလက်လက်ချအဲ့ဒါလည်းကျွန်တော်တို့အတွက်ဒါတကယ်ပြောရင်ကျွန်တော်ထပ်ပြီးတော့အားပြုတင်တဲ့ဟာပေါ့နော်အဲဆိုတော့အဲတချို့ဟာတွေမှာကျွန်တော်ကဝုံချင်းခွင်တိုက်ပလိုက်ပြီးတော့စကိုင်းကြီးကိုတိမ့်ပလိုက်လို့ရတာရှိသလိုအဲတချို့ဟာတွေကျရင်တိမ့်စရာမလိုပဲနဲ့ကျွန်တော်ကပေးမမမလှုပ်ရှားမလို့ပဲနဲ့ပေါ့နော်အသက်တွေသွေးတွေချွေးတွေရင်းပြီးတော့လှုပ်ရှားမလို့ပဲနဲ့အပြင်ကနေအေးအေးဆေးစောင့်ပြီးတော့အဲခုနကလိုအမဲ့ချွေချွေနေတာမျိုးပေါ့နော်အဲအထဲထဲမှာဆက်သိမ်မြောင်းနေကခေါင်းဖုံးဖုံးနေအောင်ပြေးနေရတဲ့အနေအထားမျိုးတတင်းနဲ့တတဲကူးတာအစားပေါ့နော်ဒီစနိုက်ပါရန်ကိုကြောက်လို့အဲအဲ့ကြောင့်ဒီစနိုက်ပါမျိုးတွေကိုလည်းကျွန်တော်တို့ဒီဘက်ကတော်လိုင်းတက်ဖွဲ့တွေကပို့ပြီးတော့လှုပ်ဆောင်တင်တယ်ပေါ့နော်ပို့ပြီးတော့လှုပ်ဆောင်တင်တယ်အဲလူသားနိုင်နာစနိုက်ပါမနာနဲ့အတားမျိုးအကြံပေးနေတာလေးရှိရပါတော့အဲ့တော့ဒီဟာတွေကလည်းကျွန်တော်တို့အတွက်အားရစရာတွေဖြစ်တယ်ပြီးတော့တိုက်ပွဲကြာတာတွေစစ်ပန်းတာတွေဆိုတာကအဲသူတို့တွေတကယ်ခံစားနေရတဲ့အရာတွေဖြစ်တယ်ပေါ့နော်အဲတိုက်ပွဲတစ်ပွဲအဲဖြစ်လိုက်တယ်အဲပေါ့ပါပုံစံမျိုးနဲ့တရားရမယ်ထိခိုက်သွားမယ်ဒါမျိုးပုံစံမျိုးတွေသူတို့စိတ်ကူးသားမယ်ပါမယ်ပြင်ဆက်ပြီးတိုက်ပွဲဝင်မယ်အဲ့လိုမျိုးဟာမဟုတ်ဘဲနဲ့အခုကဥနိုင်ထားတယ်ပေါ့နော်သူတို့ကိုဘာမှလုပ်ခွင့်မပေးဘူးသူတို့ကိုဘာမှပြင်ဆင်ခွင့်မပေးဘဲနဲ့ဇက်တိုက်ဇက်တိုက်ချနိုင်တဲ့အခါသူတို့တွေစိတ်တက်တွေပါပျက်စီးသွားတယ်ပေါ့နော်ဒါကလည်းဒါကျွန်တော်ရဲ့ဒီဘက်ကတော်လိုင်းတက်ဖွဲ့တွေရဲ့အသာတဲ့ချက်တွေအဲလှုပ်ဆောင်နိုင်စွမ်းတွေပေါ့နော်နောက်ခုက तू ပြောတဲ့အထဲမှာဒါဒီလိုမျိုးဒီစစ်တုံ့ပြန်ဖြစ်သွားပြီဆိုတဲ့သူတွေကိုဒါတော်လိုင်းတက်ဖွဲ့တွေဘက်ကဒါရိုက်နှက်တာမျိုးတွေအသက်အန္တရာယ်ရန်ရှာတာမျိုးတွေပေါ့နော်အဲ့ဒါမျိုးတွေကို तू ကြားခဲ့တယ်ပေါ့နော် तू ကြားခဲ့ဘူးလေအဲ့တော့ကျအဲ့ဥစ္စာကလည်းတကယ်ပြောရင်ဒါကျွန်တော်တို့များများခြေဖြတ်ပြရမယ်ဟာဟုတ်တယ်ဟုတ်တယ်ဘာဖြစ်လို့လဲဆိုတော့ဘုံက तू ကဗျူဟာမှုအဆင့်ဗျူဟာမှုလို့အဆင့်အောင်မှအဲ့ဥစ္စာကို तू ယုံကြည်လက်ခံခဲ့ဘူးတယ်ပေါ့နော်အဲဆိုတာငါတို့အဲ့ဘက်ရောက်သွားရင်ငါတို့ဒီလိုမျိုးလက်နဲ့ချလိုက်ရင်ငါတို့အတန်အညေပေးမလားအဲရန်ရှာမလားအဲရိုက်နဲ့နှိမ့်ဆက်မလားဆိုတဲ့အတွေ့မျိုးရှိတယ်ပေါ့နော်အဲ့ကျအဲ့ဥစ္စာမျိုးမဟုတ်ဘူးဆိုတာအခု तू ဆိုလက်တွေ့သိသွားတယ်သိသွားပြီကျွန်တော်တို့ကောင်းအောင်ထားပါတယ်ပေါ့နော်ဘာမှလည်းအတန်အညေရန်ရှာတာမရှိဘူးပေါ့နော်အဲ့လိုမျိုးဆိုတော့
အဲဒီအဆင့်မျိုးပေါ့နော်ဒုတိယဘုံဝီဘုံဝီအဆင့်မျိုးတွေအားစားဒီအတွင်းမျိုးတွေရှိနေတဲ့ဟာကိုကျွန်တော်များများချိုးဖြတ်နိုင်ဖို့လိုတယ်အဲကျွန်တော်ဒီဘက်ကတော်လိုင်းတက်ဖွဲ့တွေအနေနဲ့ရောတော်လိုင်းပြည်သူတွေအနေနဲ့ရောပေါ့နော်ဒါမျိုးတွေများအဖို့ပြောပြဖို့လိုမယ်ပေါ့နော်အခုဆိုရင်ဒါတို့ဒီလိုမျိုးဟာတွေကိုကြိုပြီးတော့စောစောစီးသိခဲ့မယ်ဆိုရင်သူအောက်ကအဖွဲ့တွေလည်းအဲ့လောက်
ဟုတ်ဘူးပေါ့နော်အခုဆိုရင်ဒီကျွန်တော်ဒီဘက်ကအဖွဲ့တွေအနေနဲ့မပေးဘူးဆိုတော့သူတို့သဘောပေါက်သွားတယ်ပေါ့နော်နောက်တစ်ခုကဒါအာနာသိန်းကာလနောက်ပိုင်းပေါ့နော်ဒါပြောင်းလဲသွားတဲ့စစ်တပ်ထဲကအခြေအနေတွေသူပြောပြအရှိအဲ့ထက်မှကျတော့သူကဒီသူတည်ရင်မှုလုပ်ခဲ့ရတဲ့နေရာတွေရှိတယ်အတက်တွေရှိတယ်ပေါ့နော်ပြီးရင်သူခုပြွာမှုလုပ်နေတဲ့အခြေအနေမှာအောင်အဲ့တော့သူတည်ရင်မှုလုပ်ခဲ့တဲ့ဘုံကတက်တွေကအင်အား200ကျော်လောက်ရှိတယ်ပေါ့နော်အဲအခုသူပြွာမှုဖြစ်တဲ့အချိန်မှာအာနာသိန်းဒီ3နှစ်ကာလအတော်တင်းမှာပေါ့နော်တရင်တရင်ကိုအင်အားက150လောက်ပဲရှိတော့တယ်ပေါ့နော်30 40လောက်ဟသွားတယ်ဆိုပြီးသူပြောတာရှိရှိတော့ကြတော့ဒါကဒါနည်းနည်းဒါတော့မှဒါထိထိပြောသွားတာထိပြောသွားတာပိုးပိုးသားသားလေးပြောသွားတာပေါ့နော်အင်အား200ရှိတဲ့တက်ဆိုတာအခုချိန်မှာမလွယ်တော့ဘူးမလွယ်တော့အခုစားကားနေပြီးတော့တပ်မဟာတွေဖွဲ့ထားတာရှိအဲ့တက်တွေကိုအင်အားတိုးပေးတာရှိအဲဥပမာဒီ99လို့ဟာမျိုးအဲစားကား21လို့ကျွန်တော်တို့စီမှာလို့ဟာမျိုးပေါ့အဲ့ဟာမျိုးတွေတောင်မှအဲ့လောက်အင်အားမရှိတော့မရှိတော့ရောက်လာတဲ့သူတွေကတကယ်အော်ဘယ်လိုပြောမလဲအစ်စ်တွေရောက်လာတဲ့သူတွေကအဲတွေ့ကြရဆွဲဆုခံရတဲ့လူတွေအယောက်3-60ရောက်တယ်3-50-60ရောက်တယ်ဒါပေမဲ့အဲ့လူတွေရဲ့တိုက်ရိုက်ခိုက်ရဘာမှမရှိဘူးကိုယ့်ဘက်ကလက်နက်ကြီးပစ်တာကိုဒါရန်သူဘက်ကပစ်တယ်ဆိုပြီးတော့ယူဆပြီးထွက်ပြေးသွားတဲ့ကောင်ကြီးရှိတယ်အဲ့လိုမျိုးပုံစံမျိုးတွေထိဒီကောင်တွေဖြစ်ခူးလာတော့ဒီအင်အားတွေကများနေပေမဲ့လည်းတုံးမရဒါပေမဲ့သူပိုးပိုးသားသားပြောသွားတဲ့အင်အား200ဆိုတာလည်းတကယ်မဟုတ်ဘူးဟိုကျောင်းတိတယ်ဗျာတိဆုံးတိရမလား120နဲ့လောကဖြစ်ဖြစ်မြင်အောင်ထွက်ရတဲ့တက်တွေအများကြီးအဲ့ထဲမှာမှနောက်ဆုံးဒါ120နဲ့တော့စစ်ထွက်တန်းစီတဲ့ခါမှာပြတယ်အဲ့အချိန်မှာဝင်ဝင်မြွေတောင်ကန်ဆိုင်မွေးတောင်ကန်ပြီးဒါဆိုင်မွေးတောင်ကန်အဲ့လိုပုံစံမျိုးဒါဆရာကြီးတွေဆရာတွေကဒီတန်းစီတဲ့ထဲမှာထည့်ပြီးမှစီပြတော့မှ120ဖြစ်ဖြစ်မြင်အောင်လုပ်တယ်ပေါ့နော်တကယ်ရှင်းရထွက်သွားပြီဆိုတဲ့အချိန်မှာအဲ့လူတွေကိုခိုးပြီးတော့ပြန်ထားခဲ့တာမျိုးတွေဒါမျိုးတွေရာဆက်လုတ်ခဲ့ရတဲ့တက်တွေကအများကြီးရှိတယ်ပေါ့နော်အဲ့တော့အဲဒီ3နှစ်တော်ကာလတော်တွင်းမှာပေါ့နော်အကျောင်းတော်လိုင်းတက်ဖွဲ့တွေကဘယ်လောက်ထိဖြုတ်နိုင်ခဲ့လဲဆိုတဲ့ဟာပေါ့နော်သူပြောရဲ340ဆိုတာနည်းသေးတယ်ပြောချင်တာပေါ့နော်အဲ့တော့အင်အားတွေအများကြီးနည်းသွားပြီဆိုတဲ့ဟာကိုလည်းသိသားစီတယ်ပေါ့နော်ဘယ်လိုပဲဖြစ်ဖြစ်ဒီအင်တာဗျူးတစ်ခုကနေကျွန်တော်ရလိုက်တဲ့ခွန်အားပြည့်စရာအကြောင်းအရာတွေကအများကြီးရှိတယ်ပြီးတော့သူပြောတယ်ဆိုတာသူအဆင့်တန်းဒါဟိုဗိုလ်မှူးကြီးအဆင့်ပေါ့နော်ဒုတိယဗိုလ်မှူးကြီးအဆင့်ဗိုလ်မှူးကြီးအဆင့်ပြောတာဖြစ်တဲ့အတွက်ဒီကနေပြီးတော့ကျွန်တော်သိလိုက်ရတယ်တကယ်တက်တွင်းကအမှန်တရားတွေအများကြီးသိလိုက်တယ်ပေါ့နော်တော့အဲ့ဒီမှာဟိုဘာပေါ့ပေါ်ထုတ်ရတဲ့အချက်တွေပေါ့ပေါ်ထုတ်လို့ရတဲ့အချက်တွေကအဲဘာတွေတော်တွေ့ရလဲဆိုတော့အဲသူပြောရတာပေါ့နော်ပြန်ဆုတ်ပါစေလို့အဲဆူတောင်းတယ်ပြန်ဆုတ်ပါစေလို့ဘာလို့ဆူတောင်းလဲလို့ဆိုတော့သူတို့အထဲထဲမှာနေထိုင်ရေးစားရေးတောက်ရေးအတွက်အဆင်မပြေတော့ဘူးဘုမအဆင်မပြေတော့လို့အဆင်မပြေတော့အဲ့တော့ဒီတော်လိုင်းအင်အားစုကတန်တဲ့တော်လိုင်းအင်အားစုတွေကအဲ့ဒီဟာကိုနမူနာယူရမယ်ဟုတ်ဟုတ်နမူနာယူရမယ်ပြစ်စရာမလိုဘူးခတ်စရာမလိုဘူးပိတ်ပဲပိတ်ထားချက်တော့ပိတ်ဆို့ထားရင်လည်းပိတ်ထားအဲအောင်စခန်းတစ်ခုကအဲဟိုတို့ဒီမှာပြောခဲ့ဘူးတော့တရင်ကအရေးကြီးဆုံးဆိုရယ်ကသူတို့ဘယ်နေရာမှာရေခတ်လို့ရလဲရေခတ်ဆင်းမဲ့လမ်းကိုကိုရပိတ်ထားမယ်ပိတ်ထားမယ်ရေခတ်ဆင်းလို့မရတော့ဟာပြီးထမင်းချက်စားမယ်ထမင်းချက်စားမယ်ဆိုထမင်းချက်ရင်နေလေကင်းဆိုရင် तू ကမီးကိုထွက်တယ်ဟုတ်ဟုတ်နော်ညာကင်းဆိုရင်မီးအောင်ထွက်တယ်ဟုတ်ဟုတ်အဲ့ဒါကိုစနိုက်ပါနဲ့ထောက်တာကိုင်းစနိုက်ပါနဲ့ထောက်တာပြီးရင်တဲတဲတဲကူတန်းသွားလာတာပြီးရင်ကင်းချင်းတာတို့ကင်းဆောင်တာတို့ဆိုတဲ့လှုပ်ရှားမှုတွေတွေ့ရတယ်စနိုက်ပါနဲ့ထောက်တာစနိုက်ပါထောက်ထားရခြင်းရဲ့အကျိုးကျေးဇူးကိုလည်းဒီပြောမှုပြောသားရဲ့အထက်မှာပါပြီးပြီးလို့ရှိရင်ရဲလာရှည်သွားဝင်းရံပိတ်ဆို့ထားခြင်းရဲ့အကျိုးကျေးဇူးကိုလည်းအခုသူပြောပြရတဲ့အထက်မှာပြောမှုပြောပြသွားရတဲ့လောက်တော့ခက်ခက်ခက်ဖြစ်နေလဲပေါ့နော်ပါပြီးပေါ့နော်ပြီးလို့ရှိရင်ဒီပြောမှုတယောက်ဆိုတာကဗျူဟာဆိုတာကตัวอเน้งทรงสิตะยิงทรงโกเกยอ่ะဟုတ်သူသူလက်ထဲမှာရှိတယ်ဗောနော်ทรงยิงโกเกยရတယ်ဘူဟာမှုတယောက်ကတော့မှာပဲအထဲကနေခံတိုက်ဖို့မစင်းသားတော့မစင်းသားနိုင်တော့ဟုတ်ပြန်ဆုတ်တော့ဖို့စင်းသားရဲ့ဟုတ်အဲ့မှာတွားပြီးတော့ကွာချားတဲ့အချက်ချက်ကတွားတွေ့ရတယ် तू อ่ะအထဲထဲမှာအပြင်မှာတော်လိုင်းအင်အားဆိုသူ့ကိုဝိုင်းထားတယ်ဟုတ်အဲ့ဆိုလို့ရှိရင် तू อ่ะအထဲကနေဝိုင်းထားတဲ့အဖွဲ့ကိုပြစ်နောက်ဒီဝိုင်းထားတဲ့အဖွဲ့ကိုလည်းနောက်ကနေပြီးတော့နောက်တစ်ဖွဲ့လာပြီးတော့မှလောက်ခိုင်းလို့မရဘူးလားဟုတ်ဟုတ်နော်ဟိုတော်လိုင်းအင်အားသူကိုကြားထဲညှက်ထားပြီးတော့နှစ်ဖက်ဟုတ်ဟုတ်ဝိုင်းဘက်ပိတ်ဆို့တယ်ပေါ့နော်ဝိုင်းဘက်ပိတ်ဆို့ပြီးတော့သူကဝိုင်းထားရင်
ဒီဟွာဟိုဒီခြားခါစားကိုဒီတော်လိုင်းရသူဝိုင်းထားတဲ့နောက်ကနေပြီးတော့ထပ်ဝိုင်းလိုက်လို့ရှိရင်ဒီအကြီးကဒီစခန်းကြီးကဘလို့မှရနိုင်နေရအကြောင်းမရှိမရှိအဲ့တော့သူတို့မှအဲ့လိုထပ်ဝိုင်းမှုအတွက်ကောအင်အားမရှိတော့ဘူးနည်းနည်းမရှိတော့ဘူးအခြေအနေကတမင်လုံးမပေးတာလည်းဖြစ်နေအင်းတမင်လုံးမပေးတာလည်းဖြစ်နိုင်တယ်လို့ပေါ့နော်ဘလို့မှဒါပေမဲ့တမင်လုံးမပေးတာကလည်းဒီဘီဝမ်မှုတယောက်ဆိုတဲ့နေရာကြီးကိုတော့တမင်လုံးမပေးတာမဖြစ်နိုင်ဘူးအောက်ကငငယ်ရွယ်ကောင်းတော့ကောင်းလည်းမဟုတ်ဘူးမတက်နိုင်တော့တာပေါ့နော်ဒီနေရာဒီဒေတာမှာဒီကရင်ပြည်နယ်ချစ်စင်ရေးမှာတို့ဘလို့မဟုတ်ဘူးမထုံနိုင်အခုတော့မှပဲဒီနိုင်ငံတော်ဆင်းအောင်တရားဆေးကြောင်းဆိုတာကဟိုတမ55ကိုတမ55ကလည်းဒီဘလို့ပြောရမလဲဆိုမြောက်ပိုင်းသုံးဘွယ်ကခဏလေးအနာပေးထားလို့ဒါဆွဲထုတ်လို့ရတာမြောက်ပိုင်းသုံးဘွယ်ဒီချိန်စော်နေကြည့်တမ55လည်းဒီဘက်ကိုရောက်လာတဲ့အကြောင်းမရှိဘူးပေါ့နော်အဲ့လိုပေါ့သူ့မှာလှည့်ပြီးတော့ကစားစရာတက်လဲဘလို့မှမရှိတော့မရှိတော့တာဖြစ်တဲ့အတွက်အခုသူပြောသွားတဲ့အထက်မှာပါတာပေါ့နော်အပြင်နောက်ဆုံးပြောသွားတဲ့အထက်မှာဒီတိုက်ပွဲမှာဒီဟိုမှာပေါ့ဒီတော်လိုင်းမှာဘသူကနိုင်မယ်လို့သူပြောတဲ့အထက်မှာဘုကသူကနိုင်မယ်လို့ထင်တယ်ဆိုတော့သူပြောသွားတာလူရင်းရပါမယ်လက်နဲ့အင်ရပါမယ်ပြီးရင်နိပညာတာလုံးမယ်ပြီးရင်လူလူထောက်ခံမှုအတားရတဲ့ဘက်ကနိုင်လိမ့်မယ်ဆိုပြီးပြောသွားအဲ့ဒါအရင်မိုက်တယ်တော့အဲ့တော့သူပြောသွားတဲ့ဟာကတားကောင်းတယ်နောက်ဆုံးပြောသွားတဲ့ချက်လေးတော့ကြိုက်တယ်ပေါ့အလူရင်အားလူရင်အားကတော်လိုင်းဘက်ကတာလွန်နေပြီလာနေပြီတာလွန်နေပြီအဲ့တော့ဒီလူရင်အားကိုဒါအရင်တွဲမှာအရင်ချင်းတို့ဆိုတို့ဆိုတဲ့စကလုံးရှိတာကိုဒီစကရက်ကတကယ်သုံးမယ်ဆိုလို့ရှိရင်တကယ်သုံးဝင်တယ်ဟုတ်ဟုတ်အဲ့တော့အခုအရင်တွဲကကိုရိုးဘက်မှာများနေပြီများနေတဲ့ဟာကိုအရင်ချင်းရှိအောင်လို့လေ့ကျင့်ပြောထောင်ပေးရမယ်ဟုတ်ဟုတ်ဘလို့လောက်ရမယ်ဘလို့ဟွာဖြစ်ရမယ်ဆိုတဲ့ဟာ၄အဲ့တော့လေ့ကျင့်ပြောထောင်ပေးရမယ်အပြင်ကိုသူကဘာထပ်ပြီးတော့တွေ့ရလဲလို့ဆိုတော့ကိုယ့်ဘက်မှာလူရင်းကများနေပြီလူရင်းကများနေတော့ပဲ့ထွက်သွားအောင်မလုပ်နဲ့မလုပ်နဲ့ဟုတ်ပဲ့ထွက်သွားအောင်မလုပ်နဲ့ဒီကပြည်သူကလည်းတွေးထိုးတယ်ဟုတ်ဟုတ်ပြည်သူကလည်းတွေးထိုးတယ်တော်လိုင်းရင်အားသူတွေမှာပြည်သူတချို့ပေါ့နော်ပြည်သူအကုန်လုံးတော့မဆိုလို့ပြည်သူတချို့ကလည်းတွေးထိုးတယ်ထောက်ဖို့တချို့ကလည်းတွေးထိုးတယ်ဟုတ်ဆယ်လီတချို့တွေကလည်းတွေးထိုးတယ်ဟုတ်ဟုတ်အဲ့ခေါင်းကတော့မယုံနဲ့တော့အဲ့ကောင်ကဘာလို့နေပြီလဲညာလို့နေတာလဲဆိုတဲ့အခါကျတော့သူ့မြေပြင်မှာတိုက်နေရတဲ့လူတယောက်ရဲ့အခက်အခဲကိုတော့ပြန်ပြီးကြီးစေခြင်းတယ်ပေါ့နော်အဲ့အဲ့လိုမျိုးဟိုမှဖြစ်ပဲနေအဲ့တော့အဲ့လိုမျိုးသွေးတွေခွဲလိုက်လို့ရှိရင်တော်လိုင်းကအစိမ့်စိမ့်ဟိုမှကွဲသွားပြီးတော့မှသူ့တလူငါတပင်းငါတော်လိုင်းရဲ့မပါဝင်တော့ဘူးအစိုးရနဲ့လည်း NUG နဲ့လည်းဆက်အလုံးမလုပ်တော့ MOD အောက်မှလည်းမနေနိုင်တော့ဘူးလို့ဆိုပြီးတော့မှတီးတန့်ထွက်သွားလို့ရှိရင်ကိုယ်စီမှာရှိတဲ့လူရင်းအားကနေတဲ့နေတော့ပေါ့နော်အဲ့ဒီဟာကိုကိုလူရင်းအားကိုဒီတဲ့ထပ်ပြီးတော့မှတိုးပွားအောင်ဘလို့စီးအောင်ရမလဲဆိုတဲ့ဟာလေထပ်ပြီးတော့လှုပ်တင်တယ်ဒါလူရင်းအားနဲ့ပတ်သက်လို့ပြောချင်တာပြီးရင်လက်နဲ့အင်အားလက်နဲ့အင်အားအနေနဲ့လေကိုရီးယားတာလွန်နေတာလွန်နေဆိုတာကဟိုသူတို့အဝေးပြစ်လက်နဲ့တွေကိုဆိုလိုတာမဟုတ်ဘူးဒီအနီးကတိုက်ပွဲမှာတိုက်မယ်ဆိုလို့ရှိရင်ကိုတို့တော်လိုင်းအင်အားစုကအမြဲတမ်းအသာတိရနိုင်တဲ့အခြေအနေထိလက်နဲ့တွေကကောင်းမွန်တဲ့ဟွာဖြစ်တယ်ဒါပေမဲ့အဲ့လက်နဲ့အင်အားကောင်းမွန်တဲ့တာလုံးနဲ့ဆိုပေမဲ့လေဒီလက်နဲ့တွေကိုတုံးဆွဲနီးဟုတ်ဟုတ်လိုအပ်တယ်ဟုတ်ဟုတ်စနစ်တကျတုံးဆွဲတဲ့ဟာပြီးလို့ရှိရင်ထိန်းထိန်းသိမ်းသိမ်းတုံးဆွဲတယ်ထိန်းသိမ်းတုံးဆွဲတာကဘလို့တုံးဆွဲလဲဆိုရင်ညီကကြီးစန်းကိုခြားခါးစားမှနေတော့ကလည်းတပည့်တွေကိုအမြဲတမ်းပြောခဲ့တယ်ကိုကောင်းမွန်ကြီးမဖြတ်သေးသေးပြန်မပြင်းနဲ့အဝေးရပြင်းနဲ့အတန်ကြားတိုင်းပြန်ပြင်းရင်ညီလေကြီးစန်းကဟိုဟာဟုတ်တွင်းနဲ့နှိုက်လို့ရတာမှမဟုတ်တာဟုတ်တယ်မလားအာအတန်ကြားတယ်မြောက်ဘက်ကအတန်ကြားပြစ်ပြစ်မြောက်ဘက်ကိုပြစ်ဆိုပြီးတော့မြောက်ဘက်ကိုပြန်ပြစ်နေဟိုကအတန်အဝေးဝေးကိုကြည်တန်းနဲ့သူ့စီမရဘူးမရဘူးသူ့စီကိုကြည်တန်းနဲ့ကိုစီမရဘူးအတန်ပဲရောက်လာတာတော့ခေါင်းကိုရွှီရွှီရွှီဆိုဖြတ်တဲ့အချိန်ကြပြီဆိုလို့ရှိရင်ကိုကဝင့်နေရွှီရွှီရွှီဆိုဖြတ်ပြီဆိုရင်ဒါတေးကြပြီတေးကြပြီကိုမှန်ရင်တင်နိုင်တဲ့အနေထားဒီရောက်ပြီအဲ့တော့ကိုပြန်ပြင်းတယ်သူတို့တင်နိုင်ပြီအဲ့ဆိုရဲအဲ့လိုမျိုးပေါ့နော်စနစ်တရသုံးဆွဲနီးတွေကအစအပြင်ချိုးချံချွေတာနီးတွေအားစဒါမျိုးတွေပေါ့နော်မျှဝေသုံးဆွဲခြင်းနေရာအားစဒါတွေလက်နဲ့အင်အားတာလုံးနေဆိုပေမဲ့လေဒီစနစ်တွေကြောက်ဖို့လို့နီးပညာနီးပညာတွေကအများအနေနီးပညာအင်အားတာလုံးလို့နီးပညာကိုယ်တွေဘက်ကမတာလုံးတာတာလုံးနေဒါပေမဲ့အများအနေ upgrade လုပ်နေရမယ်ဟိုအများအနေဒီဟာဒီဟာဆိုလို့ရှိရင်အခုစားကစားကဘယ်လိုလှုပ်လာလဲဆိုလို့ရှိရင် drone ကတို့ဟိုတရက်ကဟိုကိုဇွဲနဲ့ပြောခဲ့တဲ့ဟာကိုဇွဲနဲ့ပြောခဲ့တယ်ဆိုလို့လေဟိုပြောကျင်တဲ့လူတွေကချောင်းချောင်းနေသေးတယ်ကိုစဲဒါတွေကပြောပါစီပေါ့နော်ပြောပါစီကျွန်တော်တို့ကဟိုဒီဟွာတွေကိုဟိုအဝေးဘန်ခံချင်းကိုကျွန်တော်တို့ကခံနိုင်တယ်ကြိုက်နှစ်တဲ့လေဟုတ်ဟုတ်ဟုတ်အဝေးဘန်မခံနိုင်တဲ့လူကတော့
မခမ်းတဲ့နေပေါ့ဒါဒါပဲပြောချင်တာပေါ့နော်အဝေးကအဝေးပိုင်းမခမ်းခြင်းဘူးဆိုလို့ရှိရင်အလုံးမလုံးနဲ့အလုံးလုံးအလုံးလုံးတဲ့လူကအမှားရှိမှာပဲပေါ့နော်အဲ့လိုဒါကိုယ်စဲပြောသွားတဲ့မှာဆိုရင်ပထမရှိကနေဓာတုဘုံနဲ့ drone နဲ့ဓာတုဘုံလာချတယ်ပြီးတော့မှဓာတုဘုံကြောင့်ကလေးတွေကအဲ့ဓာတုဘုံနဲ့ login နဲ့နေရာကိုရွှေ့တဲ့အချိန်ကျမှအပေါ်ကနေပြီးတော့ drone ဘုံလိုက်ချပြီးတော့မှတိုက်ခိုက်တာမျိုးတိုက်ခိုက်တာမျိုးပေါ့နော်ဒီလိုမျိုးနီးပညာစကားစားဒါအရင်တော့ကိုရီးယားဓာတုဘုံသာမသုံးခဲ့တာကိုရီးယားအဲ့လိုမျိုးပထမဆုံးသူတို့6လမ်းနဲ့ဘုံတလုံးချလိုက်တယ်ချလိုက်တော့ဒီတဲကိုချလိုက်လို့ရှိရင်တဲတွေကနေထွက်ပြေးကြတယ်ထွက်ပြေးတဲ့အချိန်မှာအဲ့ထွက်ပြေးတဲ့နေရာကိုနောက် drone တစ်စီးကလိုက်ချတာပေါ့နော်ဒါကိုရီးသုံးရတဲ့စနစ်အဲ့စနစ်ကိုသူတို့ကပြန်ပြီးတော့ယူသုံးနေပြီသူတို့ကဓာတုဘုံလေးအစစ်ပါလာတာပေါ့နော်အဲ့ဒီဟာကိုကိုရီးယားသူတဲ့တာလုံအောင်နီးပညာရတာလုံအောင်ငါတို့ဘယ်လိုလုပ်ရမလဲဒီကောင်လေးကိုဂျမန်နဲ့ဘယ်လိုဖြတ်တောက်ရမလဲဆိုတဲ့ဟာတွေပေါ့နော်ဂျမန်မှာလည်းအမျိုးမျိုးရှိရဲ့ညီဖုန်းလိုင်းဖြတ်တောက်တဲ့ဂျမန်ရှိရဲ့ဒီ wifi ဖြတ်တောက်တဲ့ဂျမန်ရှိရဲ့သူအမျိုးမျိုးရှိရဲ့ဒါပေမဲ့အရာအလုံးဖြတ်တောက်တဲ့ဂျမန်လည်းရှိတယ်ဟိုတရုတ်ဝင်နေဆိုယွမ်2000ကျော်လောက်တော့2000-1000လောက်တော့ရှိမယ်လို့ပြောတယ်အဲ့ကောင်တွေကသူကအရာအလုံးဖြတ်တောက်တာအရာအလုံးဖြတ်လောက်တာဖြစ်တဲ့အတွက်သူနေရာကိုဘာမှဘလူးမနဲ့လာလို့မရဘူးသူနားမှာဖုန်းပြောလို့လည်းမရဘူးဖုန်းခေါ်လို့လည်းမရဘူးဘာလို့ဘာမှတုံးလို့မရဘူးပေါ့နော်ဒီလိုမျိုးဂျမန်တွေကဆိုဒါတွေလည်းဒါတွေကစီတင်တဲ့လူတွေကစီတင်ရမှာပေါ့နော်နီးပညာရလဲပြီးရင်ဒီလူလူထောက်ခံမှုလူလူထောက်ခံမှုကကိုယ့်ဘက်မှာအများကြီးရှိတယ်ဟုတ်ပြီအများကြီးရှိတာကိုလူလူထောက်ခံမှုတိုးတဲ့တိုးအောင်လုပ်ရမှာလူလူထောက်ခံမှုရော့ကျသွားအောင်လုပ်လို့မရဘူးဟုတ်တယ်အဲ့ဒါအရေးကြီးဆုံးအဲ့တော့ဟိုပြည်သူ့ဘရောမမလိမ်ပါနဲ့နော်မလိမ်မဲနဲ့ကိုရီးယားအဲ့ဗျူဟာမှုပြောတဲ့စကားကိုပဲပြန်ပြောတာပါနော်အဲ့တော့လူရင်ကလက်နဲ့ရင်ကနီးပညာလူလူထောက်ခံမှုတာလွန်တဲ့ဘက်ကတော်လှန်ရေးမှာဒီနှစ်ဖက်မှာတစ်ဖက်ကတော့နိုင်လိမ့်မယ်ပေါ့နော်အဲ့ဒီဟာတာလွန်တဲ့ဘက်ကနိုင်လိမ့်မယ်ဆိုတော့ကိုယ့်ဘက်ကဘာဒီပြင်ဆင်ရမလဲဆိုတဲ့ဟာကိုကောင်းကောင်းလုပ်မယ်ဆိုလို့ရှိရင်တော့ဒီတော်လှန်ရေးကမကြခင်ပြီးမယ်လို့ပြောချင်တာပေါ့ဟုတ်အဓိကတော့ဟိုမှာလူရင်ရပါเนาะကျွန်တော်လူရင်ရတွေအခုဆိုရင်စစ်တပ်ကလှုပ်ပေးလိုက်လို့တမျိုးပေါ့เนาะကျွန်တော်ဘက်ကလူရင်ရတွေအများကြီးရောက်ချလာအဲ့အဲ့လူတွေကိုကျွန်တော်တို့ကတကယ်တိုက်ပွဲဝင်အသုံးဝင်နိုင်တဲ့စစ်တီကောင်းတွေဖြစ်အောင်ကျွန်တော်လေ့ကျင့်ပေးရမယ်ပြုထောင်ပေးရမယ်ပေါ့เนาะပြီးတော့အဲကိုကတိုးပေါင်းအောင်လှုပ်လို့လှုပ်ရမှာဖြစ်သလိုကိုဆရာလူတွေမလျော့သွားအောင်လည်းလှုပ်ဖို့အရန်ရည်ကြီးတယ်ပေါ့เนาะပြီးတော့လက်နဲ့အင်ရပါเนาะလက်နဲ့အင်ရဆိုရင်လည်းဒါကျွန်တော်တို့တော်လိုင်းတပ်ဖွဲ့တွေကဘယ်လက်နဲ့လာလာသုံးတက်တယ်အဲပြီးတော့ဒါစစ်တပ်ဘက်ကကောင်းနေနဲ့ရှင်းမယ်ဆိုရင်ကျွန်တော်အခုသုံးနေတဲ့ဟာတွေကအဲကျောင်းတော်လိုင်းတက်ဖွဲ့တွေကပို့ပြီးတော့စနစ်တကျသုံးနိုင်စွမ်းရှိတယ်ပေါ့နော်အဲဒါပေမဲ့တချို့အညာဘက်တို့ဘာလို့တွေတော့ဒါမှပြည့်စုံသေးဘူးပေါ့နော်ပြည့်စုံသေးဘူးဒါပေမဲ့တကယ်ပြည့်စုံဖို့အတွက်ကိုစူးစမ်းနေကြတဲ့သူတွေလည်းရှိသလိုအဲစူးစမ်းပေးနေတဲ့ပြည်သူတွေလည်းရှိတယ်ပေါ့နော်အဲ့တော့ဒီအတွက်ကလည်းသိစိတ်ပူကြမလို့အဲကျွန်တော်တို့လက်နက်ကလည်းစစ်တပ်ကလည်းလှူတယ်ပြည်သူကလည်းလှူတယ်အဲ့တော့ကျွန်တော်တို့ဒီတက်ပို့ပြီးတော့အဲတောင်းတင်းလာဖို့ပဲရှိတယ်ပေါ့နော်နောက်တစ်ခုကကျောင်းနီးပညာပေါ့နော်နီးပညာဘက်မှာဆိုရင်လည်းဘုံကအဲတကယ်ပြောရင်အခုဒါကျွန်တော်တို့နီးပညာဒီစင်တီရောက်အောင်ဒီလူငယ်လူရွယ်တွေကအရန်ကြိုးစားခဲ့ကြတာပေါ့နော်ကိုနီကိုဟန်နဲ့ချတယ်လက်နက်တွေကိုပေါ့ကိုစမ်းသက်ထုတ်လုပ်တယ်ပြီးရင်ခုနလိုဘုံသီးတွေထုတ်လုပ်တယ်စိန်ပြောင်းလင်းထုတ်လုပ်တယ်အခုဆိုရင် drone တွေထိပါပါလာပြီပေါ့နော်အဲကာမီကာစီတွေအစလောက်လာပြီအဲကြောင့်ဒီဟာတွေအကုန်လုံးကဒါလူငယ်လူရွယ်တွေရဲ့ကြိုးစားမှုရဲ့ရလက်တွေပေါ့နော်အဲ့တော့အဲဒီဟာတွေပို့ပြီးတော့မြင့်လာအောင်ကျွန်တော်လောက်ရမှာဖြစ်သလိုတစ်ဖက်ကလောက်လာတဲ့မြင့်လာတဲ့ဉာဏ်ပညာတွေလည်းကျွန်တော်ဂယူဆိုင်ဖို့လိုလာတယ်ပေါ့နော်အခုဆိုရင် UAV တွေသူတို့တုံးလာတယ် drone တွေတုံးလာတယ်ပြောကြတော့ဒါလက်နေကြီးပြတဲ့ခါမှာသူက hand device ပုံစံမျိုးနဲ့ဟာကိုတွင်းတွင်းကျကျသုံးလာတယ်ပေါ့နော်အဲအဲ့လိုမျိုးတွက်ချက်တဲ့ဟာမျိုးတွေအားစားသူတို့သုံးလာတယ်အရင်တော့ကအဲထားပါတော့မီတာ100လောက်လွဲတဲ့ဟာဆိုရင်အခုမီတာ90လောက်ထိသူကပြစ်ခတ်နိုင်မှုအထိကိုသူတို့ပြင်ဆင်လာတယ်အဲ damage area ကြီးအောင်လို့သူတို့လုပ်တယ်ပေါ့နော်အရင်တော့ကလွဲတဲ့မီတာကိုသူက damage area နဲ့ဖြည့်ရှင်းတဲ့ပုံစံမျိုးတွေအထိလုပ်လာအဲ့တော့တစ်ဖက်ကလုပ်နေတဲ့ဟာကိုလည်းကျွန်တော်ကမျက်ခြေမပြတ်ဖို့လိုတယ်ပေါ့နော်ပြီးတော့ကျွန်တော်ဘက်ကအဲ့ဒီပညာရည်လေပို့ပြီးတော့တိုးတက်ကောင်းမှုအောင်စူးစမ်းကြဖို့အရေးကြီးတယ်နောက်တစ်ခုကတော့ဒါနောက်ဆုံးတစ်ခုကတော့လူလူထောက်ခံမှုပေါ့နော်လူလူထောက်ခံမှုကတကယ်ပါဟိုကျွန်တော်အခုချိန်မှာဒီလူလူထောက်ခံမှုเนี่ยပဲဒီဒေါ်လာကြီးက80နေကြတာပေါ့နော်အဲ့တော့ဒီလူလူထောက်ခံမှုရော့ကျသွားပြီဆိုရင်ကျွန်တော်ဒေါ်လာကြီးကအစဒါအခက်အခဲတစ်ခုဖြစ်နေမှာပေါ့နော်ဖြစ်နေမှာအဲ့တော့အဲကျွန်တော်လူလူထောက်ခံမှုရရှိအောင်အတွက်ကကျွန်တော်လူလူကိုစီယုံနိုင်မှုလိုတယ်လူလူရဲ့ဆန္ဒသဘောထားကိုကျွန်တော်အလေးထားဖို့လိုတယ်ပေါ့နော်အဲ့တော့အဲကျွန်တော်ဒေါ်လာပြည်သူတွေပါလိုချင်တယ်လေ။ဘာဖြစ်ချင်တယ်လေ။ကျွန်တော်တော်လံပြည်သူတွေကိုဘယ်လိုလမ်းကြောင်းပေးတင်တယ်လဲ။အဲဒါမျိုးတွေကအဆောက်ပေါ့နော်။အဲ့တော့ပြည်သူလူထုရဲ့အတန်ကိုလည်းကျွန်တော်တို့နားထောင်ဖို့လိုတယ်။အဲဒါတော်လံတပ်ဖွဲ့တွေရောကျွန်တော်တော်လံအစိုးရအနေနဲ့ရောဒါကျန်တဲ့အခြားတော်လံရေးကိုအားပေးတဲ့သူတွေအနေနဲ့ဒါရေးကိုရေးကြီးတယ်ပေါ့နော်။ပြီးတော့အဲကျွန်တော်တော်လံရေးတပ်ဖွဲ့တွေအနေနဲ့ကလည်းထောက်ခံမှုရအောင်ကြိုးစားနေတဲ့အချိန်မှာမရော့ကျသွားအောင်တော့လုပ်တင်တယ်ပေါ့နော်။ဘာဖြစ်လို့လဲဆိုတော့
လက်နက်တွေအာဏာတွေလုံးပိုင်ခွင့်တွေရလာပြီဆိုတဲ့အချိန်မှာလူကနင်းငယ်တော့ပြောင်းလဲတယ်။အဲ့တော့ကျတော့အဲ့လိုပြောင်းလဲလာတဲ့အခါမှာလူတို့ကိုပြန်ပြီးတော့တရားတွေအတုံးချရေးဒါဒုက္ခပေးတာမျိုးမဖြစ်အောင်ပေါ့နော်။အဲ့လိုမျိုးတွေကဖြစ်တတ်တယ်ပေါ့နော်။အဲ့တော့ကျတော့အဲ့လိုမဖြစ်အောင်လေးတွေလည်းကျွန်တော်ကတခြားစင်ကျင်တတ်ဖို့လိုတယ်ပေါ့နော်။အဓိကတော့ငါတို့တော်လည်းဒီချင်းနေအထိဒီလောက်ထိသွားနိုင်နေတာကပြည်သူလူထုထောက်ခံမှုကြောင့်သာဖြစ်တယ်ပေါ့နော်။ပြီးရင်စစ်တပ်ကအခုလိုမျိုးအချက်အကျအကျိုးနည်းနဲ့ရှုံးနေနေရတာပြည်သူလူထုရဲ့ထောက်ခံမှုကြဆုံးသွားလို့ဖြစ်တယ်ဆိုတဲ့ဟာကိုသေချာနားလည်မယ်ဆိုရင်ကျွန်တော်တော်လည်းကမြန်မြန်အောင်မြင်နိုင်မယ်ဆိုပါလေ။ဒါကျွန်တော်အနေနဲ့ပြောချင်ပါတယ်ဗျ။အဲ့တော့အခုဒါစိုက်တုံပြောင်းမှုနဲ့ပတ်သက်ပြီးတော့ကျွန်တော်တို့သိရမယ်ခွားဖြစ်စရာအကြောင်းအရာတွေကိုဒါကျွန်တော်ရဲ့ဘုံနဲ့တင်ဆက်ပေးတာဖြစ်ပါတယ်။နောက်ထပ်ဒီလိုမျိုးတွေရှိလာပြီဆိုရင်လည်းကျွန်တော် review လေးတွေလုပ်ပေးပါဦးမယ်ပေါ့နော်။အားလုံးပဲကျေးဇူးတင်ပါတယ်ဗျ။